ဆရာအမြတ်ဆုံးယရဏသံဃာအမြတ်ဆုံးယရဏယရဏသုံးပါးဥထိပ်ထား၍တိလကုံတမာရီကုံပညာကုံဓမ္မကုံတို့ပြည့်စုံတော်မူသောအနန္တကျေးဇူးတော်ရှင်ဆရာတော်အရှင်သူမြတ်ကြီးအားရှိခိုးပူဇော်ဖွံ့ဖြိုးမှလျော့ကတော့ကြရအောင်ခမညာ She jamma se chanda ye loya sanda piwa se jang kamu mingala pshepase ya alunga phaya yasong yerana daya yasong yerana tanga Shiko Puso Pumyo Manlio Grocha Do Dagisa Garoa Panama Gudu Sirena Shavya Rucha Yane kama sāve dāshī jīn jāma jīn kong avulā pīvā jīn yam jīnyā jī jīn sāshī no Kaunyo chāma mīngā bāngdu nī pīsū nyā pīnī Nī bān yāng jāng dūrā bāngdu jīndiyāo jīnyā jūgū ātū nāyā gōngdī pīvī Dukkha kattī chūnyī yamā mīngā bāngdu nī mīng sāsvā gūzī gūngā mīngā pīvā nāyā bāsī Dita Namo Dada Bhagavato Arahato Dhamma Sambuddhassa Sami Dhammandaranangi Sami Dhangandaranangi Sami Dudiyambi Bodhandaranangi Sami Dudiyambi Dhammandaranangi Sami Dudiyambi Dhangandaranangi Sami Tadiyambi Bodhandaranangi Sami, Tadiyambi Dhammandaranangi Sami, Tadiyambi Dhangandaranangi Sami. Tadiyambi Bodhandaranangi Sami, Tadiyambi Dhammandaranangi Sami, Tadiyambi Dhangandaranangi Sami. Tarena Gamanam Paripounam. Amma Paripashivaya. Amma Paripashivaya.
သာသနာတော်နှစ်2569ခုနှစ်တော်သရင်လာပြီကျော်9ရက်2019ခုနှစ်စတေမာလာ14ရက်မန္တလေးတိုင်းဒေသကြီးပြည်ဦးတွင်ခရိုင်ပြည်ဦးတွင်မြို့နယ်အောင်ချမ်းသာရွာဓမ္မသာယသာသနာစင်တာကျောင်းတိုက်ဓမ္မရတိမဟာဓမ္မသဘာဓမ္မယုံကျောင်းတော်ကြီးတွင်ဆင်ကျင်းပပြုလို့အပ်သည်ဝါရင်ကလာဓမ္မပူဇာထုဓမ္မသဘင်ခန္ဓာ၌ပသိဉ္စီမြို့နယ်မြို့တော်ရာနဖက်မိဘများကိုအမှုထားလျက်ဥဆိုးလိုင်တော်ကြည်ကြည်ထေးမိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်မထေရမြတ်တို့၏အမတ်တရားစကားများအပိုင်း16တရားလေးသနာတော်ဒီနေ့ညတော်သဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖုရား၏မဟာကရုဏာကုံကိုအာယုံပြုကာတည်ကျူဖွဲ့စွာအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်စွာပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကဘဂောတိဟိပိယပမေယံကာလံကရဏောတိဒုကရာနိခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီပွားလိုလာတောင်းတကုံပေါင်းခါသည်ဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာအရေအတွက်သင်္ချာတို့ဖြင့်တော်လဲအဘေမယံရေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသင်ချေသိဏိကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအဋ္ဌိဒုကရဏိဥ္စာအသက်ချင်းလဲအင်္ဂါမေတ္တာကြီးမာသမိတာနှင့်တထာဇနီဆွန်ញင်ကြီးဟုကျက်တိထဝဲငါးသက်အစုအလုံးခဲ့ရင်တော်မူတော်ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြိုးကုတ်အားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးလျက်နှလုံးစိတ်ဝံကရောဤပေမန်းခြင်းတို့ကတောဘဝဒါနံချိန်ဖန်များစွာရောက်တော်မူခဲ့ရှာလိမ့်မည်မဟာကရုဏိကတ္တတ္တဝါများယင်ဝေသာကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတဝါဤချမ်းသာစီးပွားလိုလာတောင်းတကုန်ပေါင်းခါသည်ဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာနမောယုတိပြောင်းပြော့မံကိုလျော့၍ကရောယောကျုရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းတည်မထေမြတ်တို့၏အမတ်တရားစကားများအပိုင်း16တရားရူတရားမြတ်ရဖို့ရာကြိုးစားအထုတ်တဲ့အခါမှာပဲဖြစ်စေတရားရူတရားမြတ်ရရှိသွားတဲ့အခါမှာပဲဖြစ်စေသူတို့ရဲ့ရှင်နှက်ဖွယ်ရကောင်းတဲ့အတွေ့အကြုံဘဝသင်ခန်းစာလေးတွေကိုအဖတ်တရားအနေနဲ့ပြောဆိုသွားတာတွေကိုမှတ်တမ်းတင်ထားတဲ့ထေရဂါထာကျမ်းမှာဒီနေ့အဘ19ပါးမြောက်ဖြစ်တဲ့ကုလမထေရရဲ့အမတ်တရားစကားကိုနိုင်ယူမှတ်သားကြမှာဖြစ်တယ်
तू ब्यो द्वारे जगाले या यो यो शिन शिन ले बे तो तो फोइरो रे रे जो को को ब्यो बिने कामा तेंगा जा युवो डामा गाउने छे बे उड़कन ही नयांडी नेटिका Utukara namayandi desana Daro damayandi desaka Adana damayandi tobeta Sorry. Sagabai li li bai ne. Tu ye bwa atwicho. Era pior. Namadika. Udagan hi nayandi nitika. Leya sai piyujare pukuriha. Mimiru. Kaswabi ni shantan ye dwe. Si miyau ni ga ni bi. Lujina ni ya u yao si au. Miyau ntwe biro. Siya yu chare. Miyajigo du swabi miyau ntwe biro. Siya yu chare. Kaneke majaro, Yeshire niyagani viro, Painetu dan sene mountain yare, kitty yaw larimono. Shirumaro, Miviro lequetema, ye yawpo solution. Shimioni do for jare, do for be yeshire niyagani viro, leguine yawti tia, Miantu e biro, Shego yaw, shujar. Nero logama dabawa abhyan shi nire ji guwe kolojana niya ya on laute sura teipheme. Kolojana niya ya on laute. Ero daha tamangkaisa lita kulu pyo ama. Todo turo gao ni jaro klu tuita oru. Shi tamwa lojana niya shi shao on lau yu lo ya ye. Go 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 yo. Go chai de bonsan panilu miyabula. Loga luria go go jaro. Go chai de bonsan panilu miyajao. Pshin. Panilu miyana nyabu. Degayaro. Go boaha yobya simye neve. Yosu jitam biro. Nandiyare ma nimon toa jararia miyare. Nimon toa jararia miyare. Yes, of yare, so my yare kadale. Go go, go re, go tinyane, go go, bum for nine sure diu ya. Yes, of yare, so my mayare buguri jaro. Do go bum for be niraha. The goose in ya bum for be niraha. Through yore, gongi bunga, payadakin ya bum for be niraha. Go go, bum for be a mandal, madi laude, and eat hamuti on yacht. Ayaya ha gusana dai mephip chin yon lo lo shin lu da re ha chou sa lo ya cha da er lu chou sa lo ya da ko ta phet da ko twa a ko bi ko bwa ko di a shung pe de tawo myo phet twa ko ne ba ma sai nya ma sai kaung kin bong ma tu ba tu ni de so de ko le ta ka ma twi bu da le mhaw bu tu byo de sa ka le ta ka ma cha bu da mhaw bu The man do sure poguri piorarigo, young piro, luriha, lina song yen nijararo, aozia long gone. Kangi bong and naga, the man do piorago. Kangi bong and naga, piore, the man do piore, di luria, lina song yer piro. Shun chi nijar. Yibi moa najaro, nagaro piora ne yon chi jar. Nagaroga basea meso set me. No, Nagaroa Biorali. Era Guagu Mivala. Hola, di Nagaroa, di Lubioni. I gave it sassy and Kurang la Violevalo, Downchivala. The Kala. Queen is a Domayara, no? Era go, go a man, she did not have she go only in of your dine, then die at it, not even she see. In Nagaro or Basea, my bureau, hola, Nagaro, two sergeant of Biora la. Tomo, Nagurango, Sakaina las,
ကိုယ်တိုင်းလာပြောပါတဆင့်မပြောပါနဲ့အဲ့လိုတောင်းဆိုဖို့ကောင်းတာပေါ့နော်တော်တော်လူတွေအားလည်းလူတောင်းဆိုမှုမပြောကြဘူးနတ်ကတော့ပြောတာလေးနဲ့ဒါဆက်ဆိုဆက်ပြလိုက်ကြဟိုကခေါင်းလေးတုံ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 နဲ့အတန်လေးလှုပ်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 လိုက်ရင်တရားကြောက်နေပြီနော်အဲ့လိုတွေလောကလူသားတွေဟာအသိဉာဏ်အားနဲ့တဲ့အတွက်ကြောင့် ကိုယ့်ရဲ့ဘဝကိုကိုယ်ကိုယ်တိုင်ပြုပြနိုင်နေဆိုတာကိုမသိကြဘူးမသိတဲ်ပုဂ္ဂိုလ်ကရာခိုင်တော့အများကြီးပဲသိတဲ်ပုဂ္ဂိုလ်လုံးနေဒီမျိုးကောင်းသားကကြည့်လိုက်ဒီမထေမြတ်ကသူပြောတဲ့စကားလေးဟာမြတ်စွာဘုရားဟောထားတဲ့ဒေသနာတော်တွေကပါပဲသူပြောတာဥဒကံဟိနယံတိနိတိကာ ရှင်မြောင်းတွယ်တဲ့ပုဂ္ဂိုလ်တွေဟာရေကိုကုလိုချင်တဲ့နေရာကိုတက်ဆောင်ကြတယ်ကိုအားကိုကုလိုကြတယ်နော်အဲ့ဒါလိုပဲအတ္တနံဓမ္မယန္တိတုတ်ဝတ္တာကိုချင်းတရားကောင်းမွန်ပြီးတော့အမျောအမြင်ရှိတဲ့ပုဂ္ဂိုလ်တွေဟာလည်းပဲကုကုကုထိန်ချောင်ပြုပြင်ပြီးကိုကြိုက်တဲ့ပုံဖော်ကြတယ်သူများပုံဖော်တာမကြိုက်ဘူးကိုယ့်အကိုပုံဖော် We are our own architects at that time. Kukureha Pitukawe. Kubua Kube Pomporu ya. Tumya Pompora Mogu. No. Luria di Wa Chomo Labare Sure Poguria. Hobuarunga. မေတ္တာစိတ်နဲ့နေထိုင်ခဲ့လို့ဒီဘဝမှာရုပ်ဆင်းကြည့်လင်းမေတ္တာမျက်လုံးနဲ့သူများကိုကြည့်ခဲ့လို့ဒီဘဝမှာမျက်လုံးလှတော့ဒေါသကြည့်ခဲ့လို့ဒီဘဝမှာအယုတ်ဆိုးကြည့်တန်တာဒါကိုလုံးထားတယ်ကြည့်ပဲလေဘယ်သူကမှတကူတကလာပြီးကိုဒုက္ခပေးနေမှာမဟုတ်ဘူးသူလည်းသူ့လုပ်တွေနဲ့အားမလည်းမဟုတ်ပါဘူးနော်သိတောင်သိမှာမဟုတ်ပါဘူးကိုယ်ကသာထင်နေ အဲ့ဒါလို့ကိုယ့်ကိုယ်ကိုလွတ်ရအောင်မှသိဖို့လိုတယ်ဒါဖျားပွင့်လို့ဖျားတရားတော်နားရတဲ့အခါမှာကိုယ့်ကိုယ်ပုံဖော်လို့ရတယ်ဆိုတော့အသက်ရှင်အောင်လဲကိုယ့်ကိုယ်ပုံဖော်တာပဲအသက်တူအောင်လှုပ်တာလဲကိုယ့်ကိုယ်ယောဂါထူပြောင်းအောင်လဲကိုယ်လှုပ်ခဲ့တာယောဂါကင်းအောင်လဲပဲကိုယ်လှုပ်ခဲ့တာကိုယ့်ကိုယ်ပုံဖော်ကြတာလူတွေဟာအသိပညာကျွယ်ဝမြင့်မားအောင်လဲကိုယ့်ကိုယ်ပုံဖော်တာအ
Mimi Gurang look at it, die Yashi Jarabshite. Tadamu, Poyo, the Arabo Horashi. Kanjama bong yak miasa, no? Kanjama yak bong yak dia. Kulodeha diamond latin era. Hey, go look at thy latin, Ezra. Loga the bar wanted, let me, Madame Acha. Go pitching and loadily, let the maga to Leguetego ye twin in it. Do they groundly meow on Jack Beetle, Bobby Akai Beetle? She did cigar de Beetle, Leguene yell de tea on meow do, meow do be every year ago. Leguete yell, there sounded. Honda, two lochinette, die yell, look. Darin Lalus of Mohofu. Utukara Namayanti Tisana Shikhikaro Tolera Vepsi, see ye see Ama Vepsi, Lee Ne Mianego, don't beautiful. Cook it up, Lee Mianga. Bien, when we all know where she wrote it. They read up, don't we know, but no. Jingle it on the net, don't win it, my cookie. And all Lee Mia, any loo. Loaded kama, leak it, miak it down, ballo don't. Miarly a pyo me so in good yet is yard. Countess, count me, my yafu. Dajamulu, miarly pyo neo. Ballo le, me bully be like. Me lonely depend, may be the chill like. Pyo my pyo, me lonely depend, may chee. Miarly o chota, me bully be. Pyo my pyo. Hola, chee beetle. Go need a miadan loo, chop doa. Lota. Eddie loo, lota, le. Cook would I lota, pep shit.
အသိစိတ်မရှိတဲ့အများရန်တောင်မှာကိုလုံးကိုဖြစ်ချင်တဲ့အတိုင်းပုံသွင်းလို့ရသေးတာပဲကိုကအသိရှိဉာဏ်အသိဉာဏ်ရှိနေတဲ့ကိုကိုဘာလို့ပုံသွင်းလို့မရမှာလဲချောချောမောမောလာလာပါပါဖြစ်ချင်တဲ့ဆိုရင်မေတ္တာနဲ့နေရုပ်စုကြည်တနာကြောင့်ရင်ဒေါသမထွက်နဲ့နော်အေးပညာတတ်ချင်လို့ရှိရင်မေးမြန်းလေးလာစူးစမ်းဆင်းခြင်း ကျမ်းမာခြင်းလို့ရှိရင်ပါဏာတိပါဒကရှောင်းသူများတွေကိုမငြင်းစဲနဲ့မနှိပ်စက်နဲ့ကျမ်းမာစီစဉ်ဥစ္စာတွေတိုးပွားခြင်းဒါနကောင်းမှုလုပ်တော့ကိုယ့်ကိုပုံဖော်ကြတာကိုယ့်ကိုပုံချော်အေးအသိစိတ်မရှိတဲ့မြားရန်လေးတောင်မိဘူးလေးပေးပြီးတော့ဖြောင့်အောင်လုပ်တဲ့အခါမှာဖြောင့်သွားတယ်မြားရန်လေးကဖြောင့်ပြီးတော့နေ အဲ့ဒီလိုမြားသမားတွေဟာမြားလုပ်တဲ့လူတွေဟာမြားရန်လေးကိုဖြောင့်အောင်အပူပေးပြီးတော့လက်အားနဲ့ဟောလာကောင်းနေတာကိုဖြောင့်အောင်ကြိုးစားတာဖြောင့်သွားတယ်ဒါကြောင့်မလို့ကိုယ့်ကိုယ်လည်းပဲလှုပ်လို့ရတယ်ကိုယ်ရိုက်တဲ့ပုံသွင်းလို့ရထို့တူပဲဒါရုံတစ္ဆကံတိဓမ္မယံတိတစ္ဆကာ ဒါရုံဓမ္မယံတိတစ္ဆကာတစ္ဆကာဆိုတာတစ်တုံးယူရတဲ့လူသို့မဟုတ်လက်သမားလက်သမားတွေကလည်းအသားတွေကိုကိုကြိုက်တဲ့ပုံစံပေါ်အောင်ဒါနဲ့ယူရတယ်လွှမ်းနဲ့တိုက်တယ်ပုံဖော်တယ်ခဏိခေဆိုလို့ရှိရင်ကြိုက်တဲ့ပုံဖော်လို့ရအသိစိတ်မရှိတဲ့အသားကိုကိုကြိုက်တယ်လို့ကောက်ထားကြိုက်စေခြင်းကိုေးထားကြိုက်ခြင်းကိုေးအောင်လုပ်တယ် ဖြောင်းနာကြရင်လည်းဖြောင်းအောင်လုပ်တယ်ပန်းကက်ကလေးဖြောင်းအောင်လုပ်ခြင်းနဲ့ပန်းကက်ကလေးဖြောင်းအောင်လုပ်တယ်လက်သမားတွေဟာအသိစိတ်မရှိတဲ့တစ်သားကိုတောင်မှပဲပုံစံအမျိုးမျိုးထွက်အောင်လုံနိုင်ကြတယ်တမဟာဖြင့်ဒီနေ့ခေတ်လည်းတွေ့နေကြတာပဲခွန်ကြီးတို့သို့တော့အဲ့ဒီတွေ့နေတာကိုသင်္ကန်းစာယူရမှမသိဘူးအဲ့ဒါသင်္ကန်းစာတွေပဲဘဝအတွက်သင်္ကန်းစာတွေပဲ ဒါကြောင့်မို့မြတ်စွာဘုရားကနောက်ဆုံးအပိုင်မှာအတ္တနံဓမ္မယံတိသုတ်ပတ္တာသုတ်ပတ္တာအကျင့်ကောင်းတဲ့လူတော်လူကောင်းအသိပညာရှိတဲ့ပုဂ္ဂိုလ်တွေဟာအတ္တနံမိမိကိုယ်ကိုဓမ္မယံတိဆုံးမပြုပညာတယ်ကိုဟာမိုက်မဲတဲ့ပုဂ္ဂိုလ်ဖြစ်နေလို့ရှိရင်လိမ္မာတဲ့ပုဂ္ဂိုလ်ဖြစ်အောင်ပညာမဲတဲ့နယ်လဘုံလုံးဖြစ်နေလို့ရှိရင်ပညာထက်မြက်အောင် ရုပ်ဆိုးကြည်တန်နေလို့ရှင်ရုပ်ချောအောင်မိကလိမ့်နာပြောတာမဟုတ်ဘူးเนาะဒီမေတ္တာဘာဝနာပွားပြီးတော့ဘဝတန်တရားမှာလောက်တာပြောတာเนาะအဲ့တော့ကိုယ့်ကိုယ်ကိုပုံဖော်လို့ရတယ်သူဆိုလို့သူတော်ကောင်းတွေရတဲ့လို့ပုံဖော်ကြတာဒါကြောင့်မလို့ဒီကုလမထေရဲ့အမှတ်တရ ဒီဒေသနာတော်တိုင်းသူကိုယ်သူအကောင်းဆုံးဖြစ်အောင်သူဟာပုံဖော်ခဲ့တာဖြစ်တယ်။ဒါဖြင့်သူ့ရဲ့ဘဝလေးကိုတစ်စိတ်တစ်ဆောင်ကဲခတ်ကြည့်အောင်။သူကတန်တရားမှာကိုလိုသူ့လိုလူသားတယောက်တတဝါတဦးအနေနဲ့ဖြစ်တာ။အဲ့တော့သူ့ဘဝဇာတ်လမ်းဟာ ဘယ်ချိန်ကစပြီးတော့မှတ်တမ်းဝင်လာတယ်လို့ဆိုရင်ဘာဒကဘာကနေပြီးတော့နောက်ပြန်ရေးတွက်လိုက်တဲ့အခါမှာ90နဲ့တကဘာအဲ့တော့သိမကြသေးဘူးလို့ပြောကဘာတသိန်းနေကြတော့မဟာသာဝကတွေကြတော့ကဘာတသိန်းကစအဲ့ဒီ90တကဘာမှာဝိပတ္တိဆိုတဲ့မြတ်စွာဘုရားပွင့်တယ်90တကဘာတော့ဝိပတ္တိ အဲ့ဒီဝိပဿနာမြတ်စွာဘုရားပွင့်တော်မူတဲ့အခါမှာသူကလူဖြစ်တယ်။တနေ့ကျတော့လူဖြစ်လာတဲ့အခါကျလူဘဝထုံတန်းဆင်လာတိုင်းပေါ့လုတ်ကင်စားတော့ကြမှာပဲလေ။လူဖြစ်လာရင်ဘဝပေးအနေထားဖြစ်ကိုယ့်ရဲ့ပတ်ဝန်းကျင်အခြေအနေရလုတ်ကင်စားတော့ကြ။အဲ့တော့တရက်တော်သူဒီတောထဲမှာ သွားရင်လာရင်နဲ့အုံပင်တပင်က
only the loan to cool lager. Every low, let him only yard had a chain name. Lugaro, Dinya Shiraz, let him only, sir. Quabby Lura Lepia Compion, only yala. For Mother Gama, she did. Only yalushi, Masada, meow lubiot. Meow only yard the loo, said the Mother Gashi. Only the two meow digger, lay malay. No? Meow only yard as a gama, mammu. Meow jiria, only yavi, so a corny over than a guy quabbit. Guy quabbi, terrega, only a lone ball avi, so you jow don't a tula. No tulega, only a guedo. Ye let out a terry ha ha le sa. Be, meow only yard as a bomia, money, no? Meow only yard Saturday. At a nepa de vido, ti huma meow de ale, dropora. Poido ne candy meow up, yama chow. Manezo so in meow de ha, dang dang goopy, the bendway and it in goopy, jamo yaw la javi. Jown him ale, omen ye de benshi. Eddie omen debi meow got. คู่ดิคู่พี่แล้วอคนนี้ไก่ควานควาพี่แล้วจောက်แค่เนี่ยถุพี่แล้วซ่าเลยกูได้เห็นแค่น่ะเนาะถ้าพี่ดุ้นพม่าพี่มาลูกตีโหรี่เนี่ยด้วยดุ้นพม่าพี่มาเหมี่ยวอ้งตียาเลยเหมี่ยวหาอ้งตีไม่ซ่าได้ผู้ลูกดูเปล่าเลยว่ะสรุปตรุหาไม่รู้ดิตรุสิมาแล้วคุยอ้งตียาได้ลูกเหมี่ยวไม่รู้เอ้อน่ะเหรอโหด คุยออนไลน์น่ะคุยสักคําไม่หลุดออกบ่าวแล้วรู้สิโหอคนน่ะไก่ขวาลูกยากองยาเลยเว้ยตูก็ไก่พี่แล้วตูจောက်ตรงเนี่ยไม่ทุบหน่อยไม่ทุบได้ปูตูไม่ทุบได้แล้วก้วยอ่อนน่ะตูไม่ลงหน่อยกูไก่แพ้หลุดออกยาเอ้ตูรู้สิอ่ะสวยยุสกากะคุยออนไลน์ยาได้หลุดเอ้าหลุเนาะคุยออนไลน์น่ะบ่าลงซะเราปี้อ๋อไอ้นี่မျိုးตาตูเล่แท้มาออนไลน์ตะลงยาถ่าတော့ ตัวคนนี้ว่าได้คว้าทับอีกดาผิดไปแล้วไอ้เฉยมาวิบัติญาณสวาพยาก็ก้องเงินกันนี่จั่วล่ะใต้อเมญนี้တော့ဟုတ်ပုံမရဘူးก้องเงินกันนี่จั่วล่ะ พระองค์หลุจินาตุก็ตรารยาได้ปอกเลยที่องค์ดีนี้พระองค์หลุจินไล่ตาคลั่งพี่รออ๋อเว้ยอ่ะเลยย่ามาหมดတော့စိတ်แท้ก็เว้ยหลุจินไล่ตาလို့ဆိုတာเนี่ยသူစိတ်ကိုမြတ်စွာဘုရားတိပြီးကောင်းငင်ရံကနေသူနာဆင်းသက်ကြွာလာခဲ့အဲ့ဒီမှာဝါမျက်ဝါသာဖြစ်ပြီးတော့เนาะองค์ดีองค์ကြီးองค์ဆံပတ်မြတ်စွာဘုရားကိုหลุတယ်ပေါ့ หลุไล่ตะเวทแท้ลောင်းแท้ပြီးတော့หลุไล่တယ်အဲ့တော့မြတ်စွာဘုရားหลุไล่ရတဲ့ကုသိုလ်သူစိတ်ထဲမှာဓာတ်ချီနူးတယ်ချီနူးပြီးတော့ကုသိုလ်ကောင်းမှုတွေလုပ်တယ်လုပ်တိုင်းလုပ်တိုင်းလည်းပဲသူကနိဗ္ဗာန်ကိုဆုတောင်းနေပေါ့တန်တရားဝတ်ကလွယ်ရပါလို့ဤဆိုတယ်ကျေလုပ်တယ်နောက်ဘက်ရောက်တော့မကြမကြမြတ်စွာဘုရားနဲ့တွေ့တရားတွေနာသရတရားဖြစ်တော့ သူဟာသာသနာပေါင်းဝင်ပြီးတော့ရဟန်းဝတ်လိုက်တယ်။ရဟန်းဝတ်ပြီးတော့တရားဓမ္မကြကြကြွကြွအားထုတ်တာ။ဖုန်းကြီးဝတ်နဲ့ဝိပဿနာမြတ်စွာဘုရားသာသနာမှာကုသိုလ်ကောင်းမှုတွေလုပ်ပြီးတရားထုတ်ခဲ့တယ်။သို့တော့သူ့မှာဥပနိဒယအာနေသေးသည့်အတွက်ကြောင့်ခုခေတ်စကားနဲ့ပြောရင်ပါရမီမပြည့်သေးသည့်အတွက်ကြောင့်ပေါ့နော်။တရားသူမရဘူး။ တရားတော်အားထုတ်တယ်တမဲတဖို့မရခဲ့ဘူးအဲ့ဒီကနေပြီးကုသိုလ်ကောင်းမှုတွေလှုပ်ထားသည့်အတွက်ကြောင့်ဝိပဿနာမြတ်စွာဘုရားကနေပြီးတော့ဖျား၆ဆူဝိပဿနာမြတ်စွာဘုရားနေစတဲ့ရင်ဖျား၆ဆူဝိပဿတိတိခိဝိတ္တပုနော်ကကုတ္တနာကောဏကမနာကောရမကတ္တဝကောရမလေးဖျား၆ဆူရှိတယ် ပြည့်ကြီးထဲမှာပါရမဟောလာဝိပဿိတ္တသံနမတုသကုမန္တတသီရိမတောတိခိတ္တဗိသံနမတုဆိုဖရာခုနှစ်စုလေ
อนันตริยะตุ้มมาพระ5สุขันธ์5ตุ้มมาแล้วเวนโมตัตตานังตัมมะตะมุฑานะพระ5สุอ่ะ6ว่าอีสอ่ะที่พระดิอนิกะสงฆ์พระเนี่ยดีกว่ามา4สุดีกว่าเยอะชื่ออ่ะวิปัตติติขิวิตตปุสรว่า3สุป้องไล่တော့6สุถ้าว่าตัวกรมพระมาไปพระ6สุ พระ6สุกาลมาหลุผิดไล่นับผิดไล่กุตุกรรมหลุไปแล้วตันเตยาเลยแก่เราพ่อนี้ด้วยเลยตันเตยาเลยนี่แหละบลาเลวมันไม่ติดได้หูเนาะบลาเลวมันไม่ติดตันเตยาเลยนี่จ๋าบะลิโหยောက်ตัวไล่ดียောက်ตัวไล่เนี่ยบวชสมดัตเตวุสรดิโลเว้นี่มาเว้ยกอรมะเมษสอพระป่นลาไปสรแต่อาจารย์อ๋อตัวตาวุฒิမြို့มาปုံน้าลาผิดเต သူရဲ့နာမည်ကိုကုလာလို့နာမည်ပေးလိုက်တာနာမည်ကကုလာအဲ့ဒီကုလာအမိရတဲ့ပုံနာလေးဟာတာဝတိမြို့ဆိုတော့မြတ်စွာဘုရားရဲ့ဆုံးတရားခွင့်ရမှာပေါ့ရတဲ့အခါမှာတရားနာခွင့်လည်းရတရားတရားတွေဖြစ်တယ်တရားတရားတွေဖြစ်ပြီးတော့မြတ်စွာဘုရားထာမရဟန်းပြုတ် ကောရဝဘုရားသာသနာဖရာလက်ထက်မှာသူကရဟန်းဝတ်လိုက်တယ်အဲ့တော့ရဟန်းဝတ်ပြီးတရားဓမ္မအားထုတ်တာစိတ်ကစူးစီးလို့မရဘူးမြဲတမ်းစိတ်တွေကပြန့်လွင့်တယ်တရားထုတ်တယ်ကြိုးစားအားထုတ်တော့လဲတမာရီတောင်မရဘူးတော့ခုခေတ်လဲရိတ်သားတွေသွားပြီးတရားထုတ်ပြီးမယ်တမာရီမရတဲ့လူတွေလဲရှိကောင်းရှိနေတယ်နော်ရတယ်လူလဲရှိတယ်မရတဲ့လူလဲရှိအဲ့ဒါလို့သူကြတော့ ဝိခေပဘဟုလာစိတ်တွေကလွင့်မားနေလွင့်မားနေလို့တရားတို့တရားမြတ်မရအောင်တော်နဲ့မရအောင်ဒါပေမဲ့လို့သူကကြိုးစားတယ်အေးတရက်တော့ဆွမ်းကဝင်သွားတော့လမ်းမှာမိုးရသည့်အချိန်လမ်းမှာလယ်တွေစိုက်ပျိုးတဲ့အချိန်မှာလယ်သမားတွေဟာမြောင်းဖောက်ပြီးတော့သူတို့လယ်တွေကိုရေသွဲနေတာသူမြင်ခဲ့ เออตามมาอาภิเษกเนี่ยพ่อจีรุตรีเลยเมียนญาดาเว้ยลิตาตัวก็เอ้อเมียนไล่ได้อาคาจ้ะตูก้องเนี่ยมาอติဝင်ล่ะจีซาบ่ามาไม่ติแท้ๆเยตองมากูโหลจินเนี่ยสิยောက်อ๋อลุ้นไหนมาล่ะสตวยล่ะเนาะอติเสยไม่ရှိได้เยตองมาเว้ยกูโหลจินเนี่ยเนี่ยกูไม่ยောက်ๆอ๋อเมียงผ่องปิ๊ดเต้ล่ะล่ะบ่าล่ะ ရှိနာသွားလိုက်တဲ့အခါကျတော့မြို့တွင်းတနေရာမှာမြားလုတ်နေတဲ့မြားလုတ်တဲ့ဖိုးရောက်သွားပြန်ဆွမ်းခံရင်တွေ့လိုက်တွေ့လိုက်တော့အဲ့ဒီမြားလုတ်တဲ့လူကလည်းမြားရံလေးတွေတက်ကောက်တဲ့မြားလေးတွေကိုမီးလေးပူမီးပူလေးပေးပြီးဖြောက်မျက်လုံးလေးတစ်ဖက်မိတ်ကြည့်နော်ဖြောက်ဝဲဖြောက်မျက်လုံးလေးတစ်ဖက်မိတ်ကြည့်အဲ့ဒါလိုလုပ်ပြီးမဖြောင်းသေးဘူးဆိုရင်ဖြောင်းအောင်လုပ် မျာရံလေးကဖြောင်းသွားဖြောင်းမှတ်တဲ့မျာလေးရရှိသွားတယ်ထို့တူပဲအလုံးယုံတစ်ခုအနီးနားရောက်သွားတဲ့အခါကျတော့ပရိဘောကလက်သမားတွေကပရိဘောကသမားတွေကတစ်သားကိုကိုကြိုက်တဲ့ပုံစံအတိုင်းရွေပြီးတော့ပုံဖောနေတာကိုတွေ့တယ်အဲ့ဒါကိုကြည့်ပြန်တော့လေသူက အသိဉာဏ်တစ်ခုရလာပြန်ခြေစံအသိစိတ်မရှိတဲ့တတုံးတော်မှာပဲကိုကြိုက်တဲ့ပုံရအောင်ပုံဖော်နိုင်တာပါလားအဲ့ဒီမြင်ကွင်းလေးတွေကသူ့အတွက်ဘဝသင်္ကန်းစာဖြစ်တော်တယ်ဘုန်းကြီးတို့တွေဘာလို့ဒီလိုမတွေးကြတာလဲတွေးစရာတွေအများကြီးရှိတယ်နော်တွေးရမယ်ပေါ့ဩခြေစံဒီလို ကိုလိုချင်တဲ့ပုံကိုရအောင်ပုံဖော်သလိုအတ္တနံဓမ္မယန္တိသုဗ္ဗတာခြင်းကောင်းဉာဏ်ရှိတဲ့ပုဂ္ဂိုလ်ရာကိုကိုကိုကြိုက်တဲ့ပုံစံရအောင်ပုံဖော်လို့ရပါလားဆိုတဲ့ဘဝသင်္ကန်းစာသိပြီးတော့အဲ့ဒီနေ့မှာတောဥထေဝင်ပြီးတော့အပြင်းထန်တရားအထုတ်ငါစိတ်လေးကိုငါကြိုက်တဲ့ပုံတိုင်းဖော်အောင်ဖော်ဖို့လုပ်မယ်
တရားအယုံကလွဲပြီးတခြားမသွားအောင်ကိုယ်စိတ်လေးကိုနှိပ်ကွက်ပြီးတော့ပုံဖော်လိုက်တာနောက်ဆုံးမှာသူဟာသူ့စိတ်ကိုသူနိုင်နေပြီသူကြိုက်တဲ့ပုံတိုင်းဖော်နိုင်နေအတွက်ကြောင့်ကိလေသာအသွားတွေကင်းပြတ်ပြီးတော့ရဟန္တာပုဂ္ဂိုလ်ဖြစ်သွားပါတယ်တဲ့အဲ့ဒီလိုရဟန္တာဖြစ်သွားတဲ့အခါမှာသူသင်္ကန်းစာယူပြီးတော့ကိုယ့်ကိုပုံဖော်ခဲ့တဲ့ ယသဗျာကိုယ်တိုင်ကလည်းပဲတရားနေရာမှာဟောထားခဲ့တဲ့ဒီဒေသနာတော်လေးကိုယဟန္တာဖြစ်တဲ့အခါမှာမကြာခဏဘဝသင်္ကန်းစာအနေနဲ့အမှတ်တရစကားကိုပြောဆိုလို့ရှိတယ်ဥဒကံဟိနယန္တိနိတိကာရေမြောင်းနဲ့ရေ ရှင်မြောင်းလှုပ်တဲ့ပုဂ္ဂိုလ်တွေဟာရေကိုမြောင်းဖော်ပြီးတော့ကိုကြိုက်တဲ့နေရာဆောင်ယူကြတယ်။ဩတုကာရနမယန္တိဒေသနာမြားလှုပ်တဲ့လူတွေဟာလည်းပဲမြားတံကိုဖြောင်းအောင်ပြုပြင်ခဲ့ကြတယ်။ဒါရုံဓမယန္တိနမယန္တိတစ္ဆကတသမားတွေဟာလည်းပဲအသားကိုခုတ်ရွေပြီးတော့ကိုကြိုက်တဲ့ပုံဖော်ခဲ့ကြတယ်။ငါကိုယ်တိုင်လည်းအတ္တနာဓမယန္တိတုတ်ပတ္တာ ရှင်ကောင်းနေကောင်းစိတ်ကူးကောင်းပြီးတော့မြတ်ဗုဒ္ဓရဲ့အဆုံးအမရရှိထားတဲ့အတိုင်းပဲကိုယ့်ရဲ့ပုံကိုယ့်ရဲ့ဘဝကိုလည်းပဲကိုကြိုက်တဲ့ပုံကိုငါဖော်နိုင်ခဲ့ပြီလို့ယန္တာဖြစ်တဲ့အခါမှာလည်းဒီဃာထာလေးနဲ့ဘဝသင်္ကန်းစာအမတ်တရားစကားကိုပြောကြခဲ့တာဖြစ်တယ်ဒါကကုလမထေပြောဆိုတဲ့အမတ်တရားစကားလေးတစ်ခု နောက်အပန်း20မြောက်ဖြစ်တဲ့မထေကအာစိတမထေတဲ့အဲ့တော့အာစိတမထေဆိုတဲ့မထေမြတ်ကတော့သူ့ရဲ့မှတ်တရားစကားဘာရောသူ့ရဲ့မှတ်တရားပြောသွားတဲ့စကားလေးကမရဏိမေ ဘယံနတ္ထိတေချင်းတရားပေါ်မှာသူကြောက်လန့်ခြင်းမရှိပါဘူးတဲ့ဆိုလိုတာတေရမှာသူကြောက်ဘူးတဲ့တို့ပြောတာမရဏိမေဘယံနတ္ထိတေချင်းတရားပေါ်မှာသူကြောက်ရွံ့ခြင်းမရှိဘူးတဲ့နိကန္တိနတ္ထိဇီဝိတံနတ္ထိဇီဝိတေ အသက်ပေါ်မှာလဲခင်တွယ်တဲ့စိတ်မရှိဘူး။အသက်ပေါ်ခင်တွယ်တဲ့စိတ်ရှိလို့ရှင်တေရမှာကြောက်တယ်တရား။နော်။သူဟာတေရမှာမကြောက်ဘူး။အသက်ပေါ်မှာလဲခင်တွယ်တဲ့စိတ်မရှိဘူးတဲ့။တန်တေဟံနိခိပိတ္တာမိ။တံပစာနောပဋိတ္တတော။အဋိညာနဲ့ဆင်ញံသုံးသက် အမြဲတမ်းတတိရှိရှိနဲ့ငါခန္ဓာကိုယ်ခန္ဓာဝဉ္ကြီးကိုငါချမယ်ဒါသူ့ရဲ့အမှတ်တရားစကားပဲเนาะသူ့ရဲ့အမှတ်တရားစကားအာဇိတဆိုတဲ့မထေရကဒီအမှတ်တရားစကားကိုပြောခဲ့တာသူပြိဋိနိဗ္ဗာန်စံဃာနိမှာပြောခဲ့တဲ့စကားပဲတေချင်းတရားကိုသူရဲဝံစွာရင်ဆိုင်တယ် မကြောက်ဘူးအသက်ဇီဝိတဘောမှာတွေ့တာမှုသူမှမရှိဘူးအေးအတိညာရှိရှိတတိရှိရှိနဲ့ဒုက္ခနာဝဉ္ကြီးကိုချမယ်လို့ချတော့မယ်လို့သတင်းသုံးဖို့တွေကိုပြောပြီးတော့ပြိဋိဘံဆံသွားတာဟုတ်အဲ့ဒါသူ့ရဲ့အမှတ်တရားစကားအဖြစ်ကျန်ရစ်တယ်ဒါဖြင့်ဒီပုဂ္ဂိုလ်ကအစိတ္တဆိုတဲ့မထေမြတ်က ဘာတွေလုတ်ခဲ့ဘယ်ကလာတာလဲလို့သူ့ဘဝဇလန်းလေးကိုကျဉ်ကျုပ်ကြည့်ကြည့်ကြည့်သူလည်းပဲဝိပ္ပတိမြတ်စွာဘုရားလက်ထက်မှာလူဖြစ်ခဲ့တယ်ကိုယ်ဆက်တဲ့ကဘာကပွင့်တော့ပွင့်ခဲ့တယ်ဝိပ္ပတိမြတ်စွာဘုရားလက်ထက်မှာလူဖြစ်တယ်ကံကောင်းခြင်းပဲဘုရားပွင့်တဲ့အချိန်မှာလူဖြစ်ရတာအလွန်ကံကောင်းတယ်
Gan gong no leve, gango gong on, don't chat it, Lugama. A queen yed a goo, damoshi, don't chat nema. Piane dria joa, namabo. Yes, of yari, a loga mabuena. Bohusana hidaya, bohusana dukaya. A miadrawari, juicy boa dripwin. A miadrawari, chanabo dripwin, money. Dodo. Piane medelu, pia, young load at Bogo Jaro. Tugane do so dora de la chite mo. Dabane do rose roche. Yamananga ma eauri mejia. Ho make a malika ne biro. Yamananga da shell long season biro. Pawanjini daya wap yo mu. Pipo silia. Luri ha yeju don't wear. Quen lany bilia. Dime see why a checha. Ho take an e savido, ouchy tea. She lang an e gong gong busy day, you boss on walk quen lany bilia. But when you sack any dress, ye psi are bilia ne. Yaman nangan bay, eauri miji ha season it up shed. A miao jubilee. Dabi melu eauri miji, mesimajin senelu, ye need the relugalem neu. Mijia, Ludi Drek, Gonjo, Lubiobi Medal. Ludi ha, a Joshi, Madonna, Pusoloshi, no. Mietema, ye knit the Jarari, Neuli, Nissin Nitemi, Mietema, ye knit the Reduce. And all the way, yes, of ya, Miajo drip went up, said. Diamelu, Miajo drip went now. Damoshi, oh. D. Masses and Nabu, Manita Nabu solution. Eri Boguria, too low yanet to Tokayo Dajara, bo. Tiburado lo Bogu Muria, yes of Yahoo, Sanjimel lobby. No soma, we see joke at Dwaramola. Tinuri lepsida, no? Piaro alo a dread, buena money. Yavri Vigia alo dread, season of money. Masinian Boguri dread, yet a nibir of data. ဘုန်းကြီးတို့တော့မြေထဲနေဖူးတယ်မသေးတာကံကောင်းလို့ပေါ့နော်ဧရာဝတီမြေထဲမှာနေဖူးသေးတာအဲ့ဒါလို့အများကျိုးလုပ်တယ်ဆိုပေမဲ့လို့အသုံးချတတ်ပြီဆိုမှကောင်းရချမ်းသာကိုဖြစ်ပွားစေမှာဖြစ်တယ်ပေါ့အဲ့တော့ဒီအဇိတဆိုတဲ့ပုဂ္ဂိုလ်ဟာဝိပဿနာမြတ်စွာဘုရားဖြစ်တဲ့အချိန်တုန်းက သူကလူလာဖြစ်တယ်အဲ့ဒါလူဖြစ်တဲ့အချိန်မှာသူလုပ်တဲ့ကုသိုလ်အမှတ်တရားကုသိုလ်ကဘလောက်မှကြီးမားတာမဟုတ်ဘူးဖះကိုចောင်းဆောင်လူလာလည်းမဟုတ်ဘူးသင်္ကန်းလူလာတောင်မဟုတ်ဘူးဆွမ်းကတ်တာတောင်မဟုတ်ဘူးဘာလုပ်လဲဆိုရင်တီးတီးလေးတလုံးလက်ထဲမှာရှိတာအဲ့ဒါလှူလိုက်တယ်နော်တီးတီးဆိုတော့ချင်းစုပ်နေတာတီးတီးอ่ะ အဲ့တော့တီးတီးကမှဲ့လို့ရှင်လဲမဲသွားတယ်မတီးတဲ့လူကခွဲကြည့်ဟာမဲနေပုတ်ကုန်ပြီဆိုလွန့်ပြပြန်တီးတီးအကြောင်းမတီးလို့ရှင်လဲခွဲကြည့်လိုက်လို့မဲနေဒါပုတ်နေပြီဆိုပြီးလွန့်ပြတဲ့လူကရှိသေးတယ်လေအဲ့ဒီတီးတီးတလုံးကိုမြတ်စွာဘုရားကိုလှူခဲ့ဘူးတဲ့တရားတရားပေါက်ပြီးသူရှိတာသူလှူလိုက်တာပေါ့နော်အဲ့ဒီကုသိုလ်ကောင်းမှုသူပြုလုပ်ခဲ့ ပြုလို့ပြီးတခြားကုသိုလ်ကောင်းမှုတွေလည်းလုပ်ပုံရအဲ့ဒါလို့နဲ့တန်တရာထဲမှာကံအားလျော်စွာလူဖြစ်လိုက်နတ်ဖြစ်လိုက်နဲ့တန်တရာလေခဲ့ပြီးတဲ့မှာနောက်မှာဂေါတမမြတ်စွာဘုရားလက်ထက်ရောက်တဲ့အခါမှာမြတ်စွာဘုရားမပွင့်ခင်လေးဖျားဖြစ်သူမရောက်ခင်လေးဖျားအလောင်းဝေဖွားမွေဖွားမှုမပြုတ်ခင်လေး เนาะไอ้เฉยมาตัวหลุหลุไปหยอกล่ะเมษวะพยาก็อะเต 26 ปีมาต้อถั่วตาโตแท้ပြီးတော့6နှစ်ဒုက္ခရစရိယာကျင့်ရတယ်ပြီးတော့မှ30 ငါးနှစ်မှာဘုရားဖြစ်တာအဲ့ဒီနှစ်တည်းမတိုင်ခင်လေးမှာသူကလူလူလောကရောက်လာ
And all that name that Jimmy said not to Dora Genie, we look your Piapuena, a chamber. To her, you're a bogus or nezo. Charles Connor say, she's allowed or she, but no. And allowed or she, ma'am. But we know those are a doozy idea. Yes, I'll be a buena, a chamber. At that day, Anna says she. Doozy idea, Barbary Bonard. For you know what I had a para and not teeth and now, Pachi, the Azita Jambar, no? Para and not teeth and now. Pachi Jabo, para and not teeth and now. Saudi Shiva. Erima, Pavri Bonasra, that day under Sashi. Yes, of your point, Larry, come. To her, that day under Sashi, Navy, through Siazia. That day under Sashi, so do the very aleve. Ding, I should say, the Shichaibo. เนโดงเงโดงอ่ะ60คนเสร็จสิมาบ่เออแล้วเมษวาพยา 30 That do you have to fit it, but they never got that I mean a fee. Eddie Mahagodala mini yet Eckhart the Nika. D. A quin do beat at it. Neatana, a quin do beat at it. Minsea, bonaji, Dalapjade. And the royal sea bowery, so a bonaji, a mahagodala mini, a brohi chipshit. ပရောဟိတ်ကြီးဖြစ်တော့ပုံနာရီဆိုတာအဲ့တုန်းကဝိရာကျန်းနေကိုတင်ရတယ်ဘုရင်နေကိုခါစားတယ်ဘုရင်နေရဲ့ကောင်းကျိုးချမ်းသာရဖို့အတွက်ဝိရာကျန်းနေဝိရာကျန်းနေနဲ့သူတို့ကထောက်ကူပြုပေးတယ်ဘုံကန်တက်အောင်စီမံဆောင်ရွက်ပေးကြတယ်ပေါ့နော်မဟာကောသလမင်းကြီးရဲ့ပရောဟိတ်ဖြစ်ဆောင်ရွက်တဲ့ Pavri Bonaji at the pet. Now, Pavri Bonaji at the pet. Mahagodala they were chila re kaja. Yes, of yan at that you were to fit it, but they nedi sure to da godala mingo, tinan lue alight. Tinan lue adeka, that ye were opinid it. Prohe bona ojia, Pavriga. Do ne you were to သူတွေတိတ်ကိုငယ်လုံးအကြီးနေတဲ့ပသိနေရီကောသရမင်းထာမှာထူးထုတ်ခါစားဖို့လဲခက်တယ်ပသိနေရီကောသရမင်းကလည်းသူ့တဲ့အသက်အလွန်ကြီးတဲ့ပရောဟိတ်ကြီးဆရာကြီးကိုအားနာတယ်နှုတ်လုံးနေရထိုင်ရခက်တယ်ပေါ့နော်သူ့အဖေလက်ထက်ကပရောဟိတ်ကြီးအဲ့ဒါနဲ့သူကယာရုကနှုတ်ထွက်တယ်နော်နောက်ထပ်ပရောဟိတ်အသင်ခတ်မှာယာရုတန်းသူ ဖျင်းဆိုတာရွယ်ရွတန်းတို့မှာတိုင်လို့ပင်လို့ကောင်းတယ်ပေါ့အဲ့ဒါနောက်ထပ်ပရောဟိတ်တူခတ်မှာဆိုပြီးသူကနန်းတော်မြို့မှာမနေတော့ဘူးသူတပည့်တွေကအများကြီးရှိတယ်သူတပည့်တွေကအများကြီးအားလုံးတပည့်ကြီးက16ယောက်ရှိတယ်တယောက်တယောက်မှာအချမ်းရနေအများကြီးအဲ့ဒါဘယ်သွားတော့ဆိုတော့အိန္ဒိယတောင်ပိုင်း ဂေါ်ဒဝရီမြစ်ကမ်းချိန်မှာဒီအတ္တကမင်းတို့အလကမင်းတို့နေဆက်မှာရှိတယ်အလဲကောင်းကမြစ်တစ်ခုတည်းကဂေါ်ဒဝရီမြစ်ရဲ့အလဲကောင်းမှာပေါ်နေတဲ့ကျွန်းပေါ့အဲ့ဒီကျွန်းလေးကဟိုဘက်ကအတ္တကမင်းကလည်းပိုင်နေအလကမင်းကလည်းပိုင်နေဆိုနှစ်ဦးပိုင်ကျွန်းလေးအဲ့ဒီကျွန်းလေးပေါ်မှာသူတို့ကအခွန်ဆောင်ပြီးတော့ ချက်လည်းနေချင်းခွန်ဆောင်ရတယ်เนาะမြေအခွန်ဆောင်ပြီးတော့အဲ့ဒီမှာကျောင်းနေတင်ငန်းကျောင်းနေဆောက်အောင်ပြီးတော့လွတ်လွတ်လပ်လပ်ရသေးဘဝနဲ့သွားနေကြတာဘာဝရီဘုံသားကြီးကတတရားနှစ်ဆယ်သူတပည့်တွေကเนาะတဲ့80 တင်ငန်းကျောင်းလေးတွေဆောက်ပြီးတော့အဲ့ဒီမှာနေကြတာနေရတဲ့အဲမဲ့သူကအကြီးဆုံးတပည့်ပဲအကြီးဆုံးတပည့်အစိတာ
ဝိရကြံကနေတက်တယ်သူဆရာရဲ့အားကိုးရဆုံးဖြစ်တယ်ပညာသင်ကြားနေတဲ့ပုဂ္ဂိုလ်တွေမှာဒီတပည့်ကြီးဖြစ်တယ်ပေါ့နော်အဲ့ဒါလို့သူ့ဘဝဟာဒီဘဝမှာဒီလိုဂေါရမဘုရားလက်ထက်မှာထူချားတဲ့ဖြစ်တယ်နောက်ဆုံးကြတော့အဲ့ဒီပါရဏဒေသနာကိုဖတ်ချင်ကြပါတော့ပါရဏဒေသနာဆက်စာအုပ်ကိုဖတ်ချင်နောက်ဆုံးမှာဒီဘာဝရီပုံနာကြီးရဲ့သင်္ကန်းကျောင်းကိုအယုတ်ဆိုးဆိုးခြေတော့ကခွင်းခွင်းတွားတွေကလည်းတချီထူထူနဲ့အဲ့ဒီပုံနာတယောက်မျက်စိကလည်းကြောင်တောင်တောင်ရောက်လာပြီးတော့လာလှူခံငွေတောင်းတော့နော်ငွေတောင်းတဲ့အခါမှာဘာဝတိပုံနှံရဲ့သူ့ရှိရာလှူပြီးကုန်အဲ့ဒီလှူနိုင်ဘူးငါမရှိတော့ဘူးမင်းပေးဖို့ရတရားမှမရှိတော့မကျေနပ်ဘူး तू อ่ะအဲ့ဒီနားမှာကျိန်နေ तू อ่ะ तू လှူရင်လှူမလှူလို့ရှိရင်ခေါင်းခုနှစ်စိတ်ကွဲပါသေးဆိုပြီးတော့ချိန်တော့ချိန်တော့ဘာဝတိပုံနှံရဲ့စိတ်ညစ်တာပေါ့အဖိုးကြီးသွားချိန်တယ်စိတ်ညစ်တယ်အဲ့တော့ဆိုင်ညစ်ပြီးတော့မစားနိုင်မတော့နိုင်ဖြစ်နေတဲ့အခါမှာအဲ့ဒီဖိုးကြီးပေါ်မှာအကျဉ်းတရားရှိတဲ့နတ်ကညကြတော့လာပြောတာဒီကောင်လူလိန်နဲ့အကြောက်မနေနဲ့တော့ဒီကောင်လူလိန်သူဘာမှမလုပ်နိုင်ဘူးသူကြိမ်နေပါဖြစ်ဘူးဒါပေမဲ့လို့လောကမှာဖျားပွင့်နေပြီရသော်ဘုရားစီသွားမေးခေါင်းပြတ်ကြတယ်သူဘာလို့ဆိုတာခေါင်းဆိုတာဘုရားခေါ်တယ်လဲဆိုတာဘုရားစစ်မစစ်မိကုန်းနေထုတ်ပြီးတော့စုံစမ်းခိုင်းစုံစမ်းခိုင်းပြီးအဲ့ဒီဘုရားရဲ့တရားအတိုင်းပဲလိုက်နာရှင်းသုံးပါမကြောက်ပါနဲ့လို့အာပိစကားပြောသွားတဲ့အခါအာဇိတခေါင်းဆောင်ပြီးတော့သူ့တပည့်တွေကိုလွှတ်လိုက်တာဘုရားစီအဲ့တော့လွှတ်လိုက်တာသူတို့လိုက်လိုက်ကြတာဘုရားသွားတဲ့သွားတိုင်းလွဲသွားတိုင်းလွဲဖះဘယ်မှာရှိတော့တာဝတိပြည်ရှိတယ်ဆိုပြီးလိုက်သွားတယ်။ဟိုရောက်တော့ဖះကြွသွားပြီတဲ့တနည်းအားလိုက်ကြဗျာ။အဲ့လိုနဲ့နောက်ဆုံးမှာရာဇချုပ်ပြည်နာကပါတနကစေရီဆိုတဲ့နေရာကိုရောက်သွားတယ်။အေးပါရဏဒေသနာထဲမှာအဲ့ဒီဇလံလေးပါတယ်နော်။အဲ့စောင်းကိုဖတ်ချစ်။အပြည့်စုံသိရမယ်အဲ့ထဲမှာ။နောက်ဆုံးမှာမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာဖះစစ်မစစ်စိတ်နဲ့မေခွန်းနေမေးကြတယ်မေးတဲ့အခါမှာမြတ်စွာဘုရားကနှုတ်နဲ့ဖြေတယ်သူတို့ကစိတ်ထဲရတဲ့မေခွန်းကိုစိတ်ကူးတာမြတ်စွာဘုရားကနှုတ်နဲ့စိတ်ကူးပြီးတာနဲ့နှုတ်နဲ့ဖြေတယ်အဲ့ဒါလို့မြတ်စွာဘုရားစစ်တယ်ဆိုတာဖះစစ်တယ်ဆိုတာသိလာပြီးတဲ့နောက်မှာမေခွန်းနေမေးကြတယ်အဲ့ဒီထဲမှာဒီအဇိတဆိုတဲ့ဒီပုဂ္ဂိုလ်ကပထမဆုံးမေခွန်းမေခွင်းရတယ်သူကအကြီးဆုံးအဲ့တော့သူမေးတဲ့မေခွန်းတွေအဲ့ဓာတွေမေးတော့မြတ်စွာဘုရားကအဲ့ဒီမေခွန်းတွေကိုကြာကြာနာနာဖြေဆိုလိုက်တဲ့အခါမှာသူကျဉ်တ်အားရပြီမြတ်စွာဘုရားရဲ့မေခွန်းတွေကိုနာယူမှတ်သားရင်းနဲ့သူဟာယဟနာဖြစ်သွားတယ်အစိတယဟနာဖြစ်သွားတယ်သူအချမ်းရံနေနဲ့တကွာယဟနာဖြစ်သွားထို့တူပဲကျန်တဲ့15ယောက်ကလည်းပဲအတိအသည့်သူတို့မိကုန်းတွေကိုမြတ်စွာဘုရားမေးကြတယ်မေးပြီးတော့နောက်ဆုံးမှာပိန်ကိယဆိုတဲ့ဘာဝရီပုံနာကြီးရဲ့တူကလွှဲရင်ကျန်တာတွေကအကုန်လုံးတရားဓုရသွားကြတယ်ရဟန္တာတွေဖြစ်ပြီးတော့ရဟန်းဝုကုန်ကြအဲ့ထဲမှာနော်မိကုန်းတွေရောဘာတွေရောအကုန်လုံးထုတ်ပြီးတော့ပြောတာတို့ဆိုလို့ရတယ်အဲ့တော့ဒီအစိတဆိုတဲ့ပုဂ္ဂိုလ်ဟာခေါင်းဆောင်တပည့်ကြီးခေါင်းဆောင်ဘာဝတိပုံနာကြီးရဲ့တပည့်ကြီးတဲ့ခေါင်းဆောင်မိကုန်းနေမေးတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ဟာယန္တာဖြစ်ပြီးတဲ့နောက်မှာအသက်ရွယ်လည်းကြီးလာပြီဆိုတော့နောက်ဆုံးမှာပြိနိဗ္ဗာန်စံမဲ့နေ့ရောက်လာတယ်ပြိနိဗ္ဗာန်စံရမယ်ဆိုတဲ့အခါမှာယန္တာပုဂ္ဂိုလ်တွေကသူတို့ပြိနိဗ္ဗာန်စံရမယ်ဆိုတာသူကိုယ်သူဆင်ញင်လိုက်ရင်သိတယ်ဥပမာရှင်သာရိပုတ္တရာဆိုလို့ရှင်သူပြိဋိဘံဆံရတော့မှ9ရက်ပဲအလို့ကျမှသူသိတယ်ခါတိုင်းသူမစင်စားဘူးပေါ့မစင်စားရင်မသိဘူးလေတတိမမူဂုမမြင်ဆိုလို့
ဆုံးဖြတ်ထားတဲ့နှစ်မှာတော့ရှင်သာရိပုတ္တရာကသူ့ကိုယ်သူမစင်စားသေးဘူးတရေကြတော့ဒီဥပမာမယ်မြတ်စွာဘုရားကလာမဲ့အဲ့ဒီဝါရင်ဝါကျက်တဲ့အခါမှာကဆုံလာပြီမှာပြိဋိဘံစာမဲဆိုတဲ့အခါမှာသူကကဆုံလာပြီမရောက်ခင်တဆောင်မုန်းလာပြီကန်နေလာစမ်းရှဲလောက်မှာ သမဘာကထအပြီးတော့သူ့ကိုယ်သူစဉ်းစားလိုက်တယ်ငါတက်တန့်ဖျားနဲ့တာဝကရေဟာဘုရားယင်ပြိဋိဘံစံတယ်လေဆိုတာအရင်တွေးတယ်ခေါင်းထဲမှာပေါ်လာတာပေါ်တဲ့ကအော်ဖျားပြိဋိဘံမစံခင်အဲ့ကတာဝကရေဟာအရင်စံညတယ်ဆိုတဲ့အစင်လာကြီးတစ်ခုသူသိသွားတယ်သိပြီးတဲ့အခါမှာသူ့အသက်ဘယ်ပြည့်ပဲမြတ်ကြံသေးတယ်လို့ကြည့်တာခုနှစ်ရက်ပဲကြံတော့တယ်ဆိုတာသိတာဒါကြောင့် အဲ့ဒီကြတော့မှသူမေတော်ကြီးကိုတရားဟောဖို့ဆိုပြီးတော့သံမုံလာပြီနေအရောက်ပြန်သွားတာနာလကဆိုတဲ့ရွာကိုသံမုံလာပြီနေအရောက်ပြန်အဲ့ဒီမှာစဉ်းစားကြည့်ရဟန္တာပုဂ္ဂိုလ်ဆိုတာနာဘိကင်္ခာမိဇီဝိတံနာဘိကင်္ခာမိမရဏတေချနာလည်းမဟုတ်ဘူး တရှင်ကျင်လာလည်းမဟုတ်ဘူးသို့တော့အချိန်တစ်ချိန်အတွက်ကိုသူတို့ကမျောလင့်နေမျောလင့်နေဘာနဲ့ဥပမာတူတုံးဆိုလို့ရှင်လာကအခစားနဲ့လာကနဲ့လှုပ်လှုပ်တဲ့ပုံကိုတယောက်ဟာအလုတ်ပြီးတာမပြီးတာသူမစဉ်းစားဘူးဒီနေ့တော့ပေးသေးပဲငါရတော့မှဟုတ်ဒါပဲကြည့်တယ်နော်လာကထိုးအောင်မဲ့နေကိုပဲသူကကြည့်တယ်အလုတ်ပြီးတာမဟုတ်သူ့တာဟောမဟုတ်အဲ့ဒါသူလှုပ်တော့လှုပ်နေမှာပေါ့နော် အဲ့တော့သူတို့မှာခေါင်းထဲမှာပါရှိတယ်ဆိုပေးသေးပဲရှိတယ်ဒီနေ့လာကထောက်ရမယ်အဲ့တော့ငါလုံးဝမလုပ်ပြီးပြီလားမပြီးသေးဘူးလားဘယ်လောက်ကြံသေးတယ်မတွက်ဘူးစဉ်းစားဘူးပေးသေးကိုပဲကြည့်တယ်အဲ့ဒါလိုပဲတဲ့ရဟန္တာပုဂ္ဂိုလ်တွေဟာနေကျင်တာလည်းမဟုတ်သေကျင်တာလည်းမဟုတ်ဒါပေမဲ့လို့ပေးသေးနဲ့အလားတရံတူတဲ့ ခန္ဓာဝန်ချရမယ်နေ့ကိုတော့သူတို့ကမျောလင့်နေเนาะခန္ဓာရဲ့ဒုက္ခဆုံးသက်တော့မလိနေဖို့ဆိုရင်ဒီခန္ဓာရှိနေသည့်အတွက်ကြောင့်ရေမိုးချိုးပေးရတယ်ဆွမ်းခံသွားရတယ်ဆိုတဲ့အလုပ်တွေသူ့မှာလုပ်ကြတော့အဲ့ဒီဒုက္ခဒုက္ခတွေကိုဒုက္ခလို့ထင်တာကိုလူတွေကတော့အဲ့ဒါဒုက္ခမဟုတ်ဘူးမလို့ပျော်လို့ပါလို့เนาะဒီတော့ ဒီဘာငယ်နေချပြီးတော့ဟိုသွားမယ်ဒီသွားမယ်ဖီလိုလိန်လိုပြင်ဆင်လို့သဘောတွေကြတယ်အဲ့တော့ရဟန္တာပုဂ္ဂိုလ်တွေကခန္ဓာကိုယ်ကြီးရှိနေရင်ဒီဒုက္ခတွေဝင်လေးတယ်ဆိုတဲ့အတွေးနဲ့တွေးတယ်။သမ္မာပုဂ္ဂိုလ်တွေကတော့ပျော်စရာအနေနဲ့တွေးကြတယ်အဲ့တော့တွေးတော့ဘုံကြီးမတွေးကြဘူးအဲ့ဒါလိုပဲဒီအဇိတဆိုတဲ့မထေမြတ်ဟာသူပြိဋိဘံစံတော့မယ်ဆိုတဲ့အခါမှာ ရဟန်းတွေကိုဖွင့်ဟပြီးတော့အမှတ်တရစကားကိုသူပြောကြခဲ့တယ်အဲ့ဒီပြောကြခဲ့တဲ့အမှတ်တရစကားလေးကိုမှတ်တမ်းတင်တာပဲဖြစ်တယ်ပေါ့သူပြောလိုက်တဲ့အမှတ်တရစကားကမရဏိမေဘယနတ္ထိတေချင်းတရားပေါ်သူကြောက်တာမကြောက်ဘူးတဲ့တရားမှသူမကြောက်ဘူးနိကန္တိနတ္ထိမေဇီဝိနတ္ထိဇီဝိတေ အသက်ရှင်ခြင်းပုံမှန်လည်းပဲတွေ့တာမှုမရှိဘူးသက်ရှင်ခြင်းတဲ့ပုံမှန်သက်ရှင်ခြင်းနေဆိုတာလည်းသူ့မှာမရှိဘူးတန်တေဟံနိခမိနိခိပိတ္တမိသမ္ပဇာနောပဋိသတ္တောဆင်ခြင်တုံတရားရှိရှိတတိတရားရှိရှိနဲ့ငါရဲ့ခန္ဓာဝဉ္ကြီးကိုငါပစ်ချတော့မယ် ခန္ဓာဝဉ္ကြီးကိုချလိုက်တော့မယ်ဒါဤထန်းနေရတာကြာပြီဒီအထုတ်ကြီးချတော့မယ်အဲ့ဒီလိုရဟန်းတွေကိုနောက်ဆုံးစကားနဲ့ပြောကြားသွားခဲ့တာဖြစ်တယ်အဲ့ဒါကိုပဲအစိတမထေမြတ်ရဲ့အမတ်တရားစကားဖြစ်မှတ်တမ်းတင်ထားတာဖြစ်တရားချက်ခင်သူတော်စင်ပရိသတ်ပေါင်းတို့အခုလိုမထေမြတ်ကြီးတွေဟာကိုဘဝသင်္ကန်းစာကိုဘဝအတွေ့အကြုံတွေပြောဆိုသွားကြတဲ့အမတ်တရားစကားတွေကိုနာယူမှတ်သားကြပြီး
ကိုယ်တိုင်လည်းပဲကြင်ကြံကြိုးကိုအထောက်ကြရမှာဆိုတာမမေ့တော့တတိဖြင့်ကြိုးစားအထောက်နိုင်ကြပါစေကုန်သတည်း ဘုရား တတဝမြတ်စွာ ဖေးရန်ကွာ ချမ်းသာကြပါစေ တတဝမြတ်စွာဖေးရန်ကွာချမ်းသာကြပါစေ သေရှိကြမ္မာသေရှိကြမ္မာစိတ်ချမ်းသာစိတ်ချမ်းသာလောယသန္တပြေပါစေလောယသန္တပြေပါစေသေရှိကြမ္မာသေရှိကြမ္မာစိတ်ချမ်းသာစိတ်ချမ်းသာလောယသန္တပြေပါစေလောယသန္တပြေပါစေဖုံလန္တသုခပင်ကစားမေတ္တာပုန်နေတုသင်္ကမ မနောတရာတိတဗ္ဗေတံဘဝယံတုဒုက္ခန္တကမေတ္တာပုန်နေတုသင်္ကမစုပေါင်းဖို့အမေတ္တာဟုရောင်ပြပါဝင်ငွေလာမင်းနေရောင်ခြင်းရှဲယုံပေါင်းဆောင်ရခြင်းကြောင့်တဗ္ဗေတံကျွမဲ့ဥတ္တုံလုံးစုံများစွာတတ္တဝါတို့ဤမနောတရာတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစင်ပြည့်တင်းစိန်နှလုံးတည်းဟုသောယေအိုင်ကြီးအတွင်၌ ဒုက္ခပင်ကသာစင်ထာဝရအိမြကျင်သာတာယာပွင့်လန်းချမ်းသာဒုက္ခအတိဟုသောကုမုဒ္ဒရာကြာပန်းတို့သည်ဖုံးလန်တော်ဝန္တာရှင်မြူဝမုံလူလျက်ကျင်နုဘွယ်ကြုံဖူးပွင့်ကြကုန်သည်ဖြစ်၍သူကံကလျောလေးတဲ့ရောရှက်သင်ပြန်ပိတိတိဟုသောယနန်တို့သည်ဘဝယံတုကောင်းစွာမဲ့သွေးကြိုင်လိုက်၍နေကြပါစေကုန်သတည်း ဒီနေ့ညကျင်းပပြုလို့အပ်သောဝါတွင်ကာလဓမ္မပူဇာအထူးဓမ္မသဘင်နဲ့ဆက်လင်း၍တရားအလှူရှင်မိသားစုများနဲ့အလှူရှင်အသီးသီးတို့ဤလူဒါမှုများကိုဆောင်ရွက်ကြရန်ဖြစ်ပါれခင်ဗျာဆရာတော်ဘုရားထံအဆက်စွာလူဒါနေရန်အတွက်ဆရာတော်ဘုရားကြီးဤကပ္ပိယကာရကအဖြစ်ကိုချမ်းမြေအောင်မှ ဆောင်ရွက်ပြင်ရန်ဖြစ်ပါれခင်ဗျာဥစွာယနေ့ညတရားအလှူရှင်မိသားစုများဖြစ်ကြသောပသိဉ္ကြီးမြို့နယ်မြို့တော်ကြီးရွာနေနှစ်ဖက်မိဘများကိုအမှုထားလျက်ဥဆိုးလှိုင်တော်ကြီးကြီးသေးမိသားစုတို့မှသင်္ကန်းနှင့်ဓမ္မပူဇာလူတော်ငွေကျပ် ပဒိညမြို့နယ်မြို့တော်ရွာနေဥပေါ်တော်ဥမိသားစုတို့မှဓမ္မပူဇာတသိန်းလှူဒါန်းပေးရန်ဖြစ်ပါれခင်ဗျာ
ရန်ကုန်မြို့ဦးတောင်းလွင်ဒွန်နုနုရီမိသားစုတို့မှဓမ္မပူဇာ၁သိန်းရန်ကုန်မြို့ဦးညီညီတော်မြင့်မြင့်ခင်မိသားစုတို့မှ၅သောင်းအောင်ချမ်းသာရွာအောင်ချမ်းသာပြူဦးရင်မိသားစုမှ၄သောင်းဦးရွှေရီတော်နွဲ့နွဲ့ပြုံးမိသားစုမှ၃သောင်းဦးစိုးတော်မြတ်ဦးတို့မှ၂သောင်းဦးတိုးတိုးတော်ခင်ဆန်းဦးတို့မှ၂သောင်းနဲ့တရားနာပရိသတ်အပေါင်းသူတော်ကောင်းတို့မှလှူဒါန်းမှုဓမ္မပူဇာ9,600 ကျေးဇူးရှင်ဆရာတော်ဘုရားယနေ့ညလူတန်းမှုတို့အား ဓမ္မအသိဉာဏ်ဓမ္မအသိဉာဏ်ရရှိစေရန်ရရှိစေရန်ရှိတန်ကြလျက်ရှိတန်ကြလျက်ဓမ္မသဘင်ဓမ္မသဘင်စင်ရင်ကျင်ပါစင်ရင်ကျင်ပါပြုလုပ်ကြ၍ပြုလုပ်ကြ၍အမတဒါနာအမတဒါနာဓမ္မဒါနာတရားအလှူတော်ကိုတရားအလှူတော်ကိုဘေးလူကြပါကုန်၏ဘေးလူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုယုတ်တိလေးမြတ်စွာယုတ်တိလေးမြတ်စွာမမတ်သာသာ อายุทาเลอายุทาเลอาจาจะบากุอีนาจาจะบากุอีเตยารอเมกุเตยารอเมกุฑัตตะปะวุฑฑุฑัตตะปะวุฑฑุอสุสุโรภิญอสุสุโรภิญปูโซจะบากุอีปูโซจะบากุอียะนี้ยะคุยะนี้ยะคุอาทุปิโลจายะโตอาทุปิโลจายะโต ธรรมเดธนาเตยานายะจินเตยานายะจินธรรมตวนาธรรมตวนาเตยาโรโกเตยาโรโกเปลุยะจินเปลุยะจินธรรมดานาธรรมดานาเตยาโรโกเตยาโรโกปูโซยะจินปูโซยะจินธรรมบูชาธรรมปู ผู้ทูศีรณะพยาญาโรติอภยาญาโรติทุกขขะเตทุกขขะเตชุญญิยามาชุญญิยามายะนิบันอิยะนิบันอิอจองอถอบันอจองอถอบันผิดปาสีตาผิดปาสีตาอศีพยาอศีพยาอีกามุอีอีกามุอีอโพภากะโกอโพภากะโกอมิอภาอมิอภาอโพอภา ผู้อภวาพระธรรมมาสายฤกบาดูกบาตากบาดูกบาตาลุณัพยมาลุณัพย
သတ္တဝါအမြတို့အားအမြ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 ဝေငါပါကုန်၏ဝေငါပါကုန်၏ကုသိုလ်အမြကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှစ်ဖြာကိုစိတ်နှစ်ဖြာချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်တည်းဖြစ်ကြပါစေကုန်တည်း အလုံးကြာကြာသမျှအမျှအမျှယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးကြာကြာသမျှအမျှအမျှယူတော်မူကြပါကုန်လောသာဓု Abidiyo vivisandu toko rogo vinatadu Madhivavon dondaraya dukhidika yugobava Abivadana dilaita nesan oda basayino sadaro dhamma vodandi Ayu vono dukhambalam